ယေရှုခရစ်တော်သည်လောကလူသားအားလုံးကိုအပြစ်ငြိမ်းမှကယ်တင်ဖို့ရန်ဆင်းကြွလာခဲ့သောမေတ္တာရှင်ဘုရားဖြစ်ပါတယ်။ယေရှုဆိုတဲ့အဓိပ္ပာယ်ကကယ်တင်ရှင်လို့အဓိပ္ပာယ်ရပါတယ်။မဿဲအခန်းကြီး1အခန်းငယ်27မှာတားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်ငြိမ်းမှကယ်တင်မဲ့သူဖြစ်သောကြောင့်ယေရှုဟုသောအမည်မဲ့ရမယ်လို့ကျမ်းစာထဲမှာပြောထားပါတယ်။ဒါကြောင့်မလို့ယေရှုခရစ်တော်ဘုရားသည်လောကလူသားအားလုံးကိုအပြစ်ငြိမ်းမှကယ်တင်ဖို့ရန်ဆင်းကြွလာခဲ့တဲ့ဘုရားစစ်ဖြစ်ပါတယ်။ကချင်တွေရဲ့ဖရာ၊ကရင်တွေရဲ့ဖရာ၊ချင်းတွေရဲ့ဖရာ၊တိုင်းသားတွေဖရာ၊အနောက်တိုင်းဖရာလို့မပြောထားပါဘူး။ဖရာစစ်လို့ရှိရင်လူမျိုးတိုင်း၊နိုင်ငံတိုင်း၊ဘာသာတိုင်း၊ဒေသတိုင်းမှာရှိတဲ့လူတွေနဲ့သက်ဆိုင်ပါတယ်။ဖရာသည်လူတိုင်းကိုချစ်ပြီးတော့ကယ်တင်ခြင်းသောကောင်းကြီးပေးခြင်းသောဖရာဖြစ်ပါတယ်။ခရစ်တော်အကြောင်းကိုလေ့လာကြည့်ပါ၊မီးစမ်းကြည့်ပါလို့လည်းအားပေးခြင်းသာဖြစ်ပါတယ်။ယေရှုခရစ်တော်သည် BC 4ဝန်းကျင်ခန့်မှာလူစားတိခံမွေးဖွားလာခဲ့တဲ့ဖရာဖြစ်ပါတယ်။ဒါကြောင့်မလို့ BC 4မှာဖြစ်တည်ရှိလာခဲ့ပြီးစူးစမ်းကြင်ကြံပြီးဖျားဖြစ်သွားတဲ့ပုံကမဟုတ်ပါဘူး။ကျမ်းစာကိုပြန်ကြည့်တဲ့အခါမှာကဘာဥမာတဲ့ကရှိတဲ့ဖျားဖြစ်တယ်။ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းခဲ့တဲ့ဖျားဖြစ်တယ်။လူသားတွေကိုဖန်ဆင်းတဲ့ဖျားဖြစ်တယ်။နေလကျေနက္ခတာယာတွေကိုစัจ java လာကိုဖန်ဆင်းသောဖျားဖြစ်တယ်ဆိုတာကိုကျမ်းစာထဲမှာအတိအလင်းဖော်ပြထားတာဖြစ်ပါတယ်။ကဘာဥလူသားနှစ်ဦးဖြစ်တဲ့အာဒံနဲ့ဧဝအပြစ်ထဲကြဆုံးသွားတဲ့အခါမှာဖရာသခင်ကအယမ်းချစ်တဲ့အတွက်ကြောင့်လူသားတွေကိုကယ်တင်ဖို့ကယ်တင်ရှင်ကိုငါပြန်စေလွတ်မယ်လို့ကဘာဦးထက်ကဖရာကဂတိပေးခဲ့ပါတယ်။ဂတိတော်အတိုင်းပဲခေတ်အဆက်ဆက်မှာလည်းဖရာရဲ့လူပရောဖက်တွေအားဖြင့်ကယ်တင်ရှင်ကိုငါစေလွတ်မယ်၊ဘယ်မြို့၊ဘယ်နေရာမှာ၊ဘယ်ဒေသမှာဘသူစီမှာမွေးဖွားမယ်လူသားတွေကိုဘယ်လိုကယ်တင်မယ်ကစဖရာသည်အတိအကျကျမ်းစာထဲမှာဂတိတော်ရှိခဲ့တာဖြစ်ပါတယ်။ဂရိတော်တိုင်းမှာယေရှုခရစ်တော်သည်လောကသို့အချိန်ကာလစေတဲ့အခါမှာဆင်းကြွလာခဲ့တာဖြစ်ပါတယ်။မဿဲအခန်းကြီး1အခန်းငယ်23မှာအပျိုကညာရဲ့ဝမ်းမှာမွေးဖွားလိမ့်မယ်။ထိုသားကိုအီမာနွေလအမည်ဖြင့်မဲ့ရမယ်လို့လည်းပြောပါတယ်။အီမာနွေလအနက်ကငါတို့နဲ့အတူရှိတော်မူသောဖခင်သခင်လို့ဆိုလိုပါတယ်။သနီးအားဖြင့်လောကလူသားတွေကိုကယ်တင်ဖို့ရန်ကောင်းကင်ကနေဆင်းကြွလာတဲ့ဖခင်ဖြစ်တယ်။လူပုံကိုရောက်လာပြီးလူသားတွေကိုကယ်တင်မဲ့ဖရားဖြစ်တယ်လူသားတွေနဲ့အတူနေပြီးတော့လူသားတွေကိုကယ်တင်ခြင်းအမှုပြုပေးမဲ့ဖရားဖြစ်တယ်သူ့ကိုယုံကြည်တဲ့သူတိုင်းရဲ့အသက်တာကိုအုပ်ဆိုးပြီးလမ်းပြမဲ့ဖရားဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်ချက်အနေနဲ့အပျိုကညာမာရိရဲ့ဝမ်းထဲမှာဖရားသခင်ရဲ့တကူတော်အားဖြင့်ပရိသတ်တွေယူပြီးမွေးဖွားလာခဲ့တဲ့ဖရားဖြစ်ပါတယ်လင်ကောင်မပေါ်ဘဲနဲ့မွေးတဲ့သားအဖေမပေါ်ဘဲနဲ့မွေးတဲ့သားမဟုတ်ပါဘူးအပျုကညာမာရိရဲ့ဝမ်းမှာမွေးဖွားခဲ့ခြင်းသည်ဖျားစစ်ဖြစ်ကြောင်းဖန်ဆင်းရှင်တကူရှင်ဖြစ်ကြောင်းသက်သေဖြစ်ပါတယ်။ပြန်ကြည့်တဲ့အခါမှာကျွန်တော်တို့လူတွေကမေထုံကိလေသာနဲ့လူဖြစ်လာရတာဖြစ်ပါတယ်။အရွယ်ရောက်လာတဲ့အခါမှာအိမ်တော်ပြုကြတယ်၊သားသမီးတွေရှိကြတယ်။လူမှန်လို့ရှိရင်ကိလေသာမေထုံနဲ့မကင်းနိုင်ကြပါဘူး။ဒါပေမဲ့ယေရှုခရစ်တော်ဒီအပျုကညာမာရိရဲ့ဝမ်းထဲမှာတကူတော်အားဖြင့်ပရိသတ်တွေတည်ခြင်းအားဖြင့်လူဖြစ်လာတာဖြစ်ပါတယ်။ဒါကြောင့်သူသည်တန်ရှင်သောဖျားမေထုံကင်းစွာမွေးဖွားလာခဲ့သောဖျားဖြစ်ကြောင်းသူတက်တည်ပြခဲ့တာဖြစ်ပါတယ်။မန်ငါးပါးကိုပြန်ကြည့်တဲ့အခါမှာဖျားစစ်လို့ရှိရင်ကိလေသာမှန်အောင်ရမယ်လို့ပြောပါတယ်။ဖျားစစ်လို့ရှိရင်မေထုံကိလေသာနဲ့ကင်းရမှာဖြစ်ပါတယ်။ယေရှုခရစ်တော်ဖျားသည်မေထုံကင်းစွာမွေးဖွားလာခဲ့ပါတယ်။တက်တော်စဉ်ကိုပြန်ကြည့်တဲ့အခါမှာလည်းအိမ်တော်ပြုခဲ့ခြင်းမရှိပါဘူး။ဖျားရဲ့အလိုတော်ကိုဆောင်ပြီးတော့ဖျားရဲ့စကားကိုနာခံခဲ့တာတွေ့ရတာဖြစ်တယ်။လောကလူသားတွေအပြစ်အတွက်လဝါကရိုင်မှာအသေးခံပြီးတော့သုံးရက်မြောက်နေ့မှာရှင်ပြန်ထမြောက်ခဲ့တဲ့ဖရာဖြစ်ပါတယ်။ရှင်ပြန်ထမြောက်ပြီးတဲ့နောက်မှာလည်းတပည့်တော်တွေနဲ့အတူရက်ပေါင်း40အတူနေခဲ့ပါတယ်။ပြီးနောက်မှာတန်လင်တောင်ကနေတပည့်တော်900ရဲ့ရှေ့ကနေကောင်းကင်သို့ပြန်တက်ကြွသွားခဲ့ပါတယ်။ဒါကြောင့်မလို့ယေရှုခရစ်တော်သည်ဖရာစစ်ဖြစ်ကြောင်းကျွန်တော်တို့ကျမ်းစာအဖြစ်သိရတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့သိရမှာကမေထုံကိလေသာနဲ့မကင်းတဲ့သူတိုင်းသည်လူသားစစ်စစ်သာဖြစ်ပါတယ်။ဖျားမဖြစ်နိုင်ပါဘူးထူးချွန်ထမြတ်တဲ့လူအာနာရှိတဲ့သူရှင်ဘရင်တွေဉာဏ်ပညာရမှာထူးချွန်တဲ့သူတော့ဖြစ်နိုင်ပါတယ်လူသားသာဖြစ်ပါတယ်ဖျားတော့မဖြစ်နိုင်ပါဘူးဆိုတော့တွေ့ရပါတယ်ဒါကြောင့်မို့လို့ယေရှုခရစ်တော်သည်အပျိုကညာမာရိရဲ့ဝမ်းမှာမေထုံကင်းစွာမွေးဖွားခဲ့ခြင်းအဖြစ်ဖျားစစ်ဖြစ်ကြောင်းတက်တည်ပြခဲ့တာဖြစ်ပါတယ်အသက်ရှင်သောဖျားစစ်ဖြစ်သောယေရှုခရစ်တော်ကိုယုံကြည်ကိုးကွယ်ခြင်းအဖြစ်အပင်ငရဲမှလွတ်ပြီးတော့တမလွန်မှာထာဝရဘုရားနဲ့အတူကောင်းကင်နိုင်ငံမှာထာဝရပျော်ရွှင်ရပါစေကြောင်းဒီနှုတ်ကပတ်တော်အဖြစ်ဓမ္မဒါနပြုလိုက်ရပါတယ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ